အားလုံးပဲမင်္ဂလာပါ WDZ မြန်မာမကြိုဆိုပါရစေဒီကနေ့ဒီဗီဒီယိုဖိုင်လေးမှာတော့ YouTube ပေါ်ကနေမှဗီဒီယိုတင်ပြီးတော့ဝင်ဝင်စား share တော့မယ်ဆိုရင်မဖြစ်မနေတိထားရမယ် YouTube ကနေမှချမှတ်ထားတဲ့စည်းမျဉ်းစည်းကမ်းလေးတွေကိုဒီဗီဒီယိုဖိုင်ထဲမှာမျှဝေပြတော့မှာဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေများအနေဖြင့်မိတ်ဆွေများကဒီ YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအဲလေ့လာနေလေ့လာနေတဲ့အတူတူယောက်ဆုလို့ရှိရင်တော့ဒီဒီအကြောင်းအရာလေးကိုမိတ်ဆွေများမဖြစ်မနေဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတော့ဖို့တိုက်တွန်းချင်ပါတယ်။တာမလဲမိတ်ဆွေများနားလည်မှာပဲဖြစ်ပါတယ်။အစီအစဉ်လေးမစတင်ခင်မှာ General Channel နဲ့ message ပေးချင်ပါတယ်။ကျွန်တော်တို့ရဲ့ဒီ WDZ မြန်မာ Channel ဒီ YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe နှိရာတေးဦးဆိုလို့ရှိရင်တော့ video pioneer လေးမှာရှိတဲ့အနေအကြောင်းစာတန်းလေး subscribe ဆိုတဲ့ဟာတစ်ချက်လောက်နှိပ်ပေးပါပြီးရင်တော့ဘေးနားက notification တက်လိုက်ရင် notification bell လေးကိုပါတစ်ချက်နှိပ်ပြီးတော့အပေါ်ကအုန်းကုန်ရေးထားပေးမယ်ဆိုရင်ကျွန်တော်တင်တဲ့ video ဖိုင်တိတိတိမိတ်ဆွေများရဲ့ဖုန်းဘားနောက်မှာ notification တက်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီအဆစံလေးကိုစားလိုက်ပါမယ်ပထမဆုံးဆိုလို့ရှိရင်တော့ကျွန်တော်တို့က YouTube ဗောနီမှာ video လေးကိုတင်ပြီးတော့ဝေဝေစားရှာတော့မယ်ဆိုရင်ကျွန်တော်တို့မဖြစ်မနေတိတိတရှိထားရမယ်ဒီ အဲ YouTube ကနေမှာချမှတ်ထားတဲ့စည်းမျဉ်းစည်းကမ်းလေးတွေကိုအဲဒီဗီဒီယိုဗိုင်းမှာဆိုလို့ရှိရင်အစ်တကာတော့ကျွန်တော်ဒီအချက်တစ်ချက်ထုတ်ပြထုတ်ထားပါတယ်။အဲဒီကျွန်တော်တို့တည်ထားရမှာကတော့အများကြီးရှိပါတယ်။ဒါပေမဲ့အကျန်တဲ့အပိုင်းတွေမှာဆိုလို့ရှိရင်တော့မိတ်ဆွေများကဒီအဲ YouTube ဗောအနေမှာဝေငှရှာမယ်ဆိုလို့ရှိရင်တော့တပြေးပြေးနဲ့မိတ်ဆွေများနားဒီလေ့လာတော့မယ်ဆိုလို့ရှိရင်မိတ်ဆွေများအကုန်လုံးနားလည်တော့မှာပါ။ဒီချက်ဒီဗီဒီယိုဗိုင်းထဲမှာတော့ကျွန်တော်တို့အကုန်လုံးရှင်းပြကြတော့ပါဘူး။ဘာလို့ဆိုဗီဒီယိုဖိုင်ရှေတော့ရင်မိတ်ဆွေများလည်းအဲကြည့်ပြန်တော့မှာဆိုလို့ပါ။ဒါဆိုလို့ရှိရင်တော့ဒီအစ်တကာတစ်ချက်ကတော့ အဲ့မိတ်ဆွေများတော့ရှောင်ရှားလိုက်မယ်လို့ရှိရှင်ကျွန်တော်ပြောပြပေးမိမှာဆိုလို့ရှိရှင်တော့မိတ်ဆွေများကဒီ YouTube ပေါ်မှာဝင်ငွေစပြီးတော့ခြာနေပါပြီဒါကြောင့်မို့ဒါဆိုရင်ကျွန်တော်တို့ကဒီအချက်တစ်ချက်မှာပထမဆုံးတစ်ချက်ကတော့ဗားပြေပါလဲဆိုရင်ကျွန်တော်တို့က YouTube ပေါ်ကနေမှာဝင်ငွေခြာနိုင်ဖို့အတွက်ကျွန်တော်တို့ကဒီအဲ့ YouTube ကနေမှာတတ်မှတ်ထားတာကဗားလဲဆိုရင်ကျွန်တော်တို့ကဝင်ငွေစခြာနိုင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က subscriber ဒီအရောက်တစ်ထောင်နဲ့ကျွန်တော်တို့ဒီဝက်ဟာဝါ၄ထောင်ကျွန်တော်တို့ပြည့်အောင်ပထမဆုံးကျွန်တော်လုပ်ရအောင်ပြည့်ပါတယ်အဲအဲ့ဒီ subscribe ဘာတစ်ထောင်ဒီကျွန်တော်တို့ကအဲဘယ်လိုမျိုးလဲဆိုရင်ဒါမတိတိတဲ့မိတ်ဆွေများအတွေ့ဘို့ကျွန်တော်အတေးစိတ်ပြန်နေပြီးတော့ပြောပြပါမှာဒီကျွန်တော်တို့ကိုလာရောက်ပြီးတော့ဒီ subscribe ကိုလာရောက်ပြီးတော့နေထားတဲ့ဒီအဲလူတွေရဲ့ဇယင်းကိုကျွန်တော်ဒီနေရာမှာအရောက်တစ်ထောင်ပြည့်ရပါမယ်နောက်ပြီးတော့ကျွန်တော်ဝက်ဟာဝါ၄ထောင်ဆိုတာကကျွန်တော်တို့တင်ထားတဲ့ဗီဒီယိုများ lambda ပြီးတော့နှိပ်ကြည့်ရတဲ့လူတွေအကုန်လုံးကိုလာရောက်ပြီးတော့ဒီသူရဲ့ဒီ အဲလာရပြီတော့နေကြိလိုက်တဲ့အ나ဤပေါအကုန်လုံးကိုလာပြီးတော့ပေါပေါလိုက်ပါတယ်ပေါလိုက်တဲ့အခါမှာအဲ့ဒီဟာ4000ပြည့်သွားပြီတဲ့နောက်ပိုင်းနဲ့ကျွန်တော်တို့ဒီ subscriber 10000ပြည့်ပြီးတဲ့နောက်ပိုင်းမှဒါရင်ကျွန်တော်တို့ဆားပြီးတော့ဒါကဝင်ငွေအရဖို့အတွက်ကျွန်တော်တို့ဆားပြီးတော့ရှင်းနေမှာဖြစ်ပါတယ်ဒါကတော့ပရမချက်ပါပရမချက်မှဆိုရင်တော့အခုရောက်ဒီ subscriber အယောက်1000ရှာမယ်ဝတ်စာဝ4000ရှာရပါမယ်ဒါကတော့ပရမချက်ပါဒါဆိုလို့ရှိရင်တော့နောက်ထပ်ဒုတိယအချက်အနေနဲ့ကျတော့ကျွန်တော်တို့ဗာလို့ရမှာလေ အဲကျွန်တော်တို့ဒီဝင်ွေရနိုင်ဖို့အတွက်ကကျွန်တော်တို့ဒီ YouTube မှာကျွန်တော်တို့တင်လိုက်တဲ့ဗီဒီယိုတွေဒီ bari လောက်ရောက်လာလေဆိုရင်အဲဒီ YouTube ကနေမှကျွန်တော်တို့ကိုအဲချမှတ်ထားတဲ့အချိန်တွေထဲမှာဆိုလို့ရှိရင်အဲดูများတင်ထားတဲ့ဗီဒီယို ਆਂ နေမှကျွန်တော်တို့ဒါကော်ပီယူပြီးတော့ပြန်လဲပြီးတော့တင်လို့မရပါဘူး အဲ့ဦ uh, like so းမောင်ရည်နဲ့ဒီအကုန်လုံးမဟုတ်တော့မှအနေငယ်သူများရဲ့ဗီဒီယိုကိုလာရောက်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုကြားထဲမှာလာထည့်တယ်ဆိုလို့ရှိရင်ဒါလည်းအဆင်မပြေပါဘူးအဖြစ်နိုင်ရင်ကျွန်တော်တို့ကကိုတိုင်ကိုယ်ပဲဖန်တီးပြီးတော့ကိုတိုင်ပဲလုပ်တဲ့ဗီဒီယိုတွေကိုပဲ YouTube ပေါ်မှာတင်မယ်ဆိုရင်ဒါဝင်ငွေရဖို့ဒါနိပိုလို့ဒါယာနိုင်ယာနှုံးပို့ပြီးတော့များပါတယ်အဒီရှင်းရှင်းလေးပြောမယ်ဆိုလို့ရှိရင်တော့မိတ်ဆွေများကဒီ YouTube ပေါ်ကနေမှကိုရအောင်ဗီဒီယိုကိုတင်မယ်ဆိုရင် အဲဒုမားဗီဒီယိုမကြည့်ရဘူးဒုမားရဲ့တန်ဆင်လေးတွေမကြည့်ရဘူးတန်ဆင်လေးဆိုတာကကျွန်တော်တို့နောက်ခံ background တချင်လေးတွေအဲဒုမားရဲ့တချင်တန်လေးတွေမကြည့်ရဘူးအဲဒီနောက်ခံ background တွေကြတော့ကျွန်တော်တို့ဒီအဲဒီ copyright လွတ်အောင်အဲ mobile ခွင့်လွတ်အောင်ကြတော့ကျွန်တော်တို့မပါလို့ရမှလည်းဆိုရင်ကျွန်တော်တို့ကဒီ YouTube ကနေမှကျွန်တော်တို့ကိုခြားပေးထားတယ် ဒီတန်ဆင်လေးတွေရှိပါတယ်အဲ့ကောင်နေမှာလဲကျွန်တော်တို့ download ပြီးတော့ဒါတောင်းပြီးတော့ကျွန်တော်တို့အွန်လိုင်းမှာပြပြပါတယ်အဲနောက်ဗီဒီယိုဖိုင်တွေမှာဒါကျွန်တော်တို့ဒီ copyright လုပ်တဲ့တချင်လေးတွေကိုကျွန်တော်တို့ဘလို download ရမှာလဲဆိုတော့ကျွန်တော်တို့ဒီ sheet မှာအဲဗီဒီယိုဖိုင်တက်တက်လုပ်ပြီးတော့ကျွန်တော်တို့ပြန်နေတင်ပြပြီးတော့มาဖြစ်ပါတယ်ဒါဆိုချင်တော့မိတ်ဆွေများလဲတိတော့มาပါနော်ကျွန်တော်က YouTube ပေါ်ကနေဝင်ဝင်ရရအောင်ဆိုလို့ရှိရင်လဲကျွန်တော်တို့ကဒီအဲသူများရကိုတင်ရတဲ့ဗီဒီယိုဖိုင်တွေဒီသူများရဗီဒီယိုဖိုင်နဲ့မကြည့်ရပါဘူးမကြည့်မကြည့်ရတာမဟုတ်ပါအောင်နော်သူများတင်ထားတဲ့ဗီဒီယိုဖိုင်အနေမှာတဆင်ကျွန်တော်တို့ကူးပြီးတော့ลาပြီးတော့မ တနည်းအားဖြင့်ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်အခုနောက်ပိုင်းဆိုလို့ရှိရင်မြန်မာတွေတွေနေပါပါ YouTube ပေါ်မှာဆိုလို့ရှိရင်ဒါဥမာအနေနဲ့အဲဗီဒီယိုတစ်ခုခုကိုကျွန်တော်တို့ဒါဥပမာပေါ်မှာအနေနဲ့ကျွန်တော်ပြပြပေးပါမယ်အဲ့ဒါကကြာပါတယ်ဆိုရင်ကျွန်တော်တို့တချို့ဆိုလို့ရှိရင်ဒီ TikTok မှာတော်များတင်ထားတဲ့ဗီဒီယိုလေးတွေကိုအဲဒီ TikTok မှာတင်ထားတဲ့ဒီဥပမာဒီလုံဝါ Host ဖြစ်နေတဲ့အကြောင်းအရာလေးတွေအပြင်ဟာတာလေးတွေ အဲ့လိုမျိုးတွေကိုဒီ TikTok မှာတင်ထားတဲ့ဗီဒီယိုဖိုင်ကို download ပြီးတော့ download ပြီးတော့ YouTube ပေါ်မှာပြန်လှယ်ပြီးတော့တင်ထားနိုင်တွေ့အများကြီးရှိပါတယ်။အဲ view တွေကတော့ကောင်းပါတယ်။ view တွေကောင်းတယ်၊ subscriber တွေကောင်းတယ်။ဒါပေမဲ့အဲ့နေရာမှာကျွန်တော်တို့ကဒီ subscriber 1000ပြည့်ပြီးတဲ့နောက်ပိုင်းနဲ့ watch hour 4000ပြည့်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ monetize ရှောက်ရင်ကျွန်တော်လုံးဝမအောင်မအောင်ပါဘူးနော်။အခုနောက်ပိုင်းဆိုလို့ရှိရင်ပို့ပြီးတော့ ဒါဒီ2021အဲထဲမှာဆိုလို့ရှိရင်ပိုဆိုးလာပါတယ် YouTube ကအဲတူတူရေးအချိန်ချယ်လေးတွေကဒါတပြေးဖြေးနဲ့အချိန်ချယ်လေးရပို့ပို့ပြီးတော့တင်ချက်လာပါတယ်အဲအရင်တော့ကဆိုလို့ရှိရင်အဲ့လောက် ठी မရှိပါဘူးဒီခုနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ကဒီတင်လိုက်တဲ့ဗီဒီယိုအတိုင်းဒီတချို့ channel တွေဆိုလို့ရှိရင်ဗီဒီယိုလေးတွေဂျူးစားပန်းစားပြီးတော့တင်တယ်ဒါပေမဲ့ကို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 တိုင်းထွင်လာတဲ့ဗီဒီယိုမဟုတ်တဲ့အတွက် ແນ່90,000 subscriber 1000ປີ້ວີໄດ້90,000ປີ້ວັດສາວາປີ້ວີໄດ້90,000ມາດີ monetize ຊောက်ໄດ້ໃສ່ມາລົງມາປິດນາຈုံດ້ວຍຢາວ່າໄດ້ monetize ຊောက်ໂລບໍ່ໄດ້ channel ດີສະນັ້ນອັນຍ່າໃຫ້ຊິວ່າໄດ້ຈະຫມູ່ຜິດນາຍຈົ່ງລົກວ່າ YouTube ບໍ່ມາເອວິດີໂອຕင်ປີ້ວ່າວິນໄວຊາຈະນະສະນັ້ນເອໂກໂກຕາຍຈ້ານແດ່ຕີແດ່ປິນຍາຍັດຕະຄຸກຄູນະໂກໂກຕາຍເອວິດີໂອ file ໂອປິດລົງມາປີ້ຫຍັງ edit ລົງປີ້ຫຍັງ အကကိုကိုယ်တိုင်ပြုလုပ်ထားတဲ့ဗီဒီယိုဖိုင်တွေကိုပဲဒီ YouTube ပေါ်မှာတင်စီခြင်းပါတယ်အဲအဲ့လိုမျိုးဆိုလို့ရှိရင်တော့တုံးမတေချဘောက်ကျွန်တော်တို့ဒီအဲဝက်ဆာဝါနဲ့ subscribeer ပြည့်ပြီဆိုရင်တေချဘောက်ကျွန်တော်တို့မိုနီတာရွှောက်တာလုံးဝအောင်ပါတယ်အဒီညားမှာကျွန်တော်အဲဒါကတော့ရှင်းရှင်းလေးပြောမယ်ဆိုလို့ရှိရင်ဆိုနာကပြောတို့လိုပါပဲဝင်ွေချန်လိုက်ဖို့အတွက် subscribeer 10000ရားမယ်ဝက်ဆာဝါ4000ရားမယ်အဲ့ဒီဝက်ဆာဝါ4000နဲ့ subscribeer 10000ရရှိဖို့ပြီးတဲ့နောက်ပိုင်းပါလေအဲချက်ချင်းမိုနီတာရွှောက်လို့ရပြီလားဆိုတာလဲမရသေးပါဘူးဆိုနာကပြောတို့လိုပါပဲကျွန်တော်တို့တင်လိုက်တဲ့ဗီဒီယိုတိုင်းဒီ သူများဗီဒီယိုမဖြစ်ရဘူးသူများရဲ့တန်ဆင်တွေ၊သူများရဲ့တရှင်တန်လေးတွေမဖြစ်ရဘူးကိုကိုယ်တိုင်းအဲပြုလုပ်ထားတဲ့ဗီဒီယိုဖိုင်ပြရပါမယ်ကိုကိုယ်တိုင်းအက်ဒီတလုပ်ထားတဲ့ဗီဒီယိုဖိုင်ပြရမယ်အဲအဲ့လိုမျိုးမှတာရင်ကျွန်တော်တို့ကဒီ YouTube ပေါ်မှာအဲကျွန်တော်တို့စားပြီးတော့ဒါဝင်ွေရှာနိုင်မှာဖြစ်ပါတယ်သူများရဲ့ဗီဒီယိုဥမာ TikTok မှာတင်ထားတဲ့ဗီဒီယိုလေးတွေအဲဒီအဲမိုဘိုင်းခွဲမလွတ်တဲ့ဗီဒီယိုဖိုင်လေးတွေယူပြီးတော့တင်လိုက်မယ်ဆိုရင်အဲကိုယ့်ဟာကိုယ်ဒါအကုန်လုံးသူများရဲ့ဗီဒီယိုနဲ့လုံးဝမတူအောင်ဥမာအနေနဲ့အဲသူများရဲ့ဗီဒီယိုကို download ဆွဲလာရဲပြီးရင်အက်ကနေမှပြင်ကျက်ကဲလုံးပြီးပြန်တင်ရလို့ရှိရင်လည်းမရပါဘူးเนาะအဲနောက်ပိုင်းကျရင်တို့ monitor ချက်လိုက်ချိန်ရရင်ပြင်တင်တာတွေတက်လာပါပဲအဲဒါကြောင့်မို့ဒီညမှာဒါကတော့မိတ်ဆွေများတိအောင်လို့ဒါအချင်းချုံအနေနဲ့ပဲကျွန်တော်ပြောပြပေးရတာဖြစ်ပါတယ်ဒါအချက်လေးတွေကတော့အများကြီးရှိပါတယ်เนาะဒါပေမဲ့အဲကတော့နောက်ပိုင်းမှာမိတ်ဆွေများကိုပါတာကိုလှိလာတော့မြင်လို့ရှိရင်မိတ်ဆွေများတီးတော့မှာပါเนาะအဲဒီမှာကတော့ကျွန်တော်တို့ဒါဒီတင်ဒန်းလုံးမျိုးမဟုတ်တာဖြစ်တဲ့အတွက်အခုလိုမျိုးကျွန်တော်တို့အချင်းချုံအဖြစ်ပဲပြောပြောပြလိုက်တာဖြစ်ပါတယ်အဲဒါလေးတွေကိုပဲမိတ်ဆွေများက ဒီအခုကျွန်တော်ပြောပြသေးရဲ့ဒီဇီကန်ချဲလေးတွေကိုပဲမိတ်ဆွေညာကိုက်ညာအောင်လုပ်မယ်ဆိုလို့ရှိရင်မိတ်ဆွေညာလုံးဝထိကြပောက်တာအဲဥမာဆွမ်းနာကပြတ်တူတူပါပဲကိုကိုတိုင်းလုတ်ထားတဲ့ဗီဒီယိုကိုကိုတိုင်းဟိုဘယ်ပြမှာဒီအကြောင်းအရာလေးကိုကိုကိုတိုင်းအဲတီလို့ကိုကိုတိုင်းဒီဗီဒီယိုဖိုင်လေးတွေလုတ်ထားတယ်ဆိုလို့ရှိရင်တော့အဲ့ဒီဗီဒီယိုဖိုင်မျိုးဆိုလို့ရှိရင်အဲကျွန်တော်တို့ဒီ YouTube ကတတ်မှတ်ထားတဲ့ subscriber 1000တောင်းနဲ့ watch hour 4000ပြည့်ပြီးဆိုရင်ကျွန်တော်တို့အဲဒီ monetize ရှားရဲချိန်မှာလုံးဝအောင်းနိုင်ပါတယ် အဲ့တော့ဒီတော့ကျွန်တော်တို့ဒီတင်လိုက်တဲ့ဗီဒီယိုဖိုင်တိုင်းမှာကော်ပီရိုက်လွတ်တယ်ဆိုပြီးမဲလဲနောက်ထပ်ရှိပါလိမ့်တယ်အဲ့ဒါကပါလီစီတွေလဲဆိုရင်ကျွန်တော်တို့တင်လိုက်တဲ့ဗီဒီယိုဖိုင်တွေထဲမှာဆိုလို့ရှိရင်ဂေးထွတ်တွေတွေးထွတ်တန်ရာရေးလေးတွေအဲ့မျိုးတွေမဖြစ်ရပါဘူးပြီးရင်အာဂလေးငယ်တွေနေထိခိုက် အဲဒီလိုလိုအထီးခတ်အောင်မဖြစ်ရပါဘူးဥမာနဲ့ဒါကလေးတွေအတွက်စူဂျိုးဖြစ်အောင်မဖြစ်ရပါဘူးကျွန်တော်ဒီလိုက်တဲ့အကြောင်းအရာလေးတွေပြီးရင်ဆက်ရှိပလက်မဖြစ်ရပါဘူးဒါလည်းမဆိုင်တဲ့တိမာပါတော့ဆက်ရှိပလက်မဖြစ်ရပါဘူးပြီးရင်ပါရာရေးတွေနဲ့ထိခိုက်နိုင်တဲ့အကြောင်းအရာလေးတွေကိုလည်းကျွန်တော်တို့ဒါ YouTube မှာကျွန်တော်တို့တင်ခွဲမပြူထားပါဘူးကျွန်တော်တို့ဒါတင်ခဲ့မယ်လို့ရှိရင်လည်း YouTube ကကျွန်တော်တို့တင်လိုက်တဲ့အကြောင်းအရာလေးတွေကိုမဖြတ်ချရင်တော့မှကျွန်တော်တို့ monetize ရှောက်တဲ့ချိန်ရောက်ရင်ဒါလေးလည်းကျွန်တော်တို့ပြင်နာကြည့်ကျုံလိုက်မှာဖြစ်ပါတယ် ဒါကြမ်းမို့တအားလေးတွေကိုမိတ um ်ဆွေများတီးပြီးတော့ရှောင်ရှားထားမယ်ဆိုလို့ရှိရင်မိတ်ဆွေများ YouTube ပေါ်ကနေမှာဗီဒီယိုတင်လိုက်မယ်ဆိုလို့ရှိရင်တော့အဲဇောနာကကျွန်တော်ပြောခဲ့တဲ့အချက်လေးတွေကိုမိတ်ဆွေများလိုက်နာမယ်ဆိုလို့ရှိရင်တော့မိတ်ဆွေများကဒီ YouTube ပေါ်မှာဗီဒီယိုတင်မယ်ပြီးရင်ဒုတက်မှတ်ထားတဲ့ subscriber 1000နဲ့ whatsapp လေး1000ပြေးပြီးဆိုရင်မိတ်ဆွေများ monetize ရှောက်လိုက်မယ်ဆိုလို့ရှိရင်လုံးဝ upload ဖြစ်ပါတယ်ဒါကတော့ကျွန်တော်ရရဲ့ကြည့်ပြောရဲပါတယ်ဒါကတော့ကိုကိုတိုင်းထွှင်ထားတဲ့ကိုကိုတိုင်းနှုတ်ထားတဲ့ video file တော့ဖြည့်ရမှာပါเนาะ ဒီရင mm ်တော့နောက်ပိုင်းမှာကျွန်တော်စွမ်းနာကပြောလိုလိုပါပဲနောက်ပိုင်းကျရင်ကျွန်တော်တို့ဒီတန်ဆင်လေးတွေကိုကော်ပီရိုက်လွတ်အောင်ဘလို download ရမှာလဲစတာဖြင့်တော့နောက်ပိုင်းမှာဆိုလို့ရှိရင် video file တွေတွေလုတ်ပြီးတော့ပြန်내ပြီးတော့တင်ပြပြီးတော့มาဖြစ်ပါတယ်ဒီ video file နဲ့มาတော့ကျွန်တော်ဒီအတ္တကာအတ္တကာချက်ကတော့ပါပြီးရှိมาလဲဆိုရင်စွမ်းနာကကျွန်တော်ပြောခဲ့လိုလိုပါပဲ YouTube ပေါ်နေမှာစသပြီးတော့ကျွန်တော်တို့ video တင်မယ်ပက်ဆန် share နေဆလို့ရှိရင်ဒါမဖြစ်မနေကျွန်တော်တို့တည်ထားရမယ်စီမံစည်းကမ်းချက်လေးတွေပဲကျွန်တော်တို့အတ္တကာထားပြီးတော့ဒီထဲမှာပြောပြပြီးတော့လာဖြစ်ပါတယ်အဲဒါတွေကိုလည်းမိတ်ဆွေများ တာလိုက်နာမယ်ဆိုလို့ရှိရင်လဲမိတ်ဆွေလိုက်လိုက်နာပြီးတော့မိတ်ဆွေများတာဗီဒီယိုတင်မယ်ဆိုလို့ရှိရင်ကို့ရဲ့ကို့ဗိုင်းဗီဒီယိုဖြည့်မယ်ဆိုလို့ရှိရင်မိတ်ဆွေများတာအဲဆာဘစခရိုက်တထောင်ပြည့်ပြီး WhatsApp လည်းပြည့်ပြီးဆိုလို့ရှိရင်မိတ်ဆွေများကဒီမိုနီတာချက်လိုက်ချိန်မှာလုံးဝပြတ်တနာအဲမရှိတော့ဘူးဆိုတာကိုဒီနေရာမှာကျွန်တော်ပြောခြင်းပါတယ် ဟုတ်ကဲ့ပါဒီနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်ပါပဲနောက်ကြန့်ရှိနေတဲ့ဒီစီမစကန်ချလေးတွေကတော့မိတ်ဆွေများဒီနောက်ပိုင်းကြရင်ကိုပါလာကိုလေ့လာလိုက်မယ်ဆိုလို့ရှိရင်မိတ်ဆွေများနားနေတော့ပါပါအဲဒီအတ ିକ အချက်ကတော့ကျွန်တော်ဒီထက်မှာပြောပြပြီးတော့ပြီဆိုတော့မိတ်ဆွေများလည်းစပြီးတော့တာဗီဒီယိုလေးတွေတင်မယ်အဲ YouTube ပေါ်ကနေစပြီးတော့တာအဲတက်မှတ်ထားတဲ့ subscriber တစ်ထောင်နဲ့ဝက်စာလေးထောင်လေးထောင်ပြောင်း share နိုင်မယ်ဆိုလို့ရှိရင်မိတ်ဆွေများလည်းစပြီးတော့တာအဲဝင်ဝင်စပြီးတော့ share နိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ အဲနောက်မှာ solution တွေအကြောင်းဒီ YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေအမြဲတမ်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ channel လေးကို subscribe နှိပ်ပြီးတော့ဘီနာဂနိုဒီ page ကိုနှိပ်ထားမယ်ဆိုရင်ကျွန်တော်တို့တင်တဲ့ video file တိတိက message များ phone မှာ notification တက်လာမှာဖြစ်ပါလေ။ Okay ပါဒီနေ့ video file လေးကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုပဲကျေးဇူးတင်ပါတယ်။